အားလုံးပဲမင်္ဂလာပါကျမတို့ပြန်လည်ပြီးတွေ့ရတဲ့အတွက်အထူးပဲဝမ်းသာတယ်ဒီတစ်ပတ်မှာလည်းဘုရားသခင်ရဲ့နှုတ်ကပတ်တော်ကိုအတူတူကခံယူရအောင်လို့ရောက်ချင်းစီတိုင်းကိုဖိတ်ခေါ်ခြင်းနဲ့ဘုရားသခင်ရဲ့စကားကကျမတို့ရဲ့အသက်တာထဲမှာအသက်ဝင်စေတာဖြစ်ပါတယ်ဟာလေလုယာဒီနေ့မှာကျမအဓိကဘာအကြောင်းအရာနဲ့ဒီမှာရှိတဲ့ညီကောင်မတွေကိုခွန်အားပေးခြင်းလဲဆိုရင်ပညာရှိခြင်းဆိုတဲ့အကြောင်းအရာနဲ့ဒီမှာရှိတဲ့ညီကောင်မတွေကိုခွန်အားပေးခြင်းတာဖြစ်တယ်အဲ့တော့ပညာရှိခြင်းလို့ဆိုတဲ့အခါမှာဟာဆရာမရေပညာရှိခြင်းကကျွန်တော်တို့လောကီနော်လောကီပညာကိုကျမမဆိုလိုပါဘူးအာမင်လောကီပညာမှာကျမတို့ကတော်ချင်မှတော်လိမ့်မယ်ဆယ်တန်းအောင်ချင်မှအောင်လိမ့်မယ်တချို့တွေကျောင်းတက်ချင်မှတက်လိမ့်မယ်เนาะကျောင်းတက်နိုင်တဲ့သူတွေလည်းရှိလိမ့်မယ်ဒါပေမဲ့အဲ့ဒီလောကီပညာကိုမဆိုလိုဘူးဖြစ်တယ်ကျမဒီနေ့ညမှာပြောချင်တဲ့အကြောင်းအရာကပါဆိုရင်ဘုရားသခင်ရဲ့ဖက်မှာကျမတို့ကပညာရှိဖို့လိုအပ်တယ်ဆိုတဲ့အရာကိုပြောပြချင်တယ်အဲ့တော့အရင်ဆုံးကျမ်းစာဖတ်ချင်တယ်စာလံနံပါတ်100နဲ့ခွန်အငယ်43ကိုဖတ်ချင်တယ်အချင်းသူသည်ပညာရှိ၏ထိုသူသည်ဤအမှုရာတို့ကိုဆင်ခြင်၍ထာဝရဘုရားဤဂရုဏာဂျေဇုကိုနားလည်လိမ့်မည်လို့ပြောတယ်ပြန်ဖတ်မယ်အချင်းသူသည်ပညာရှိ၏ထိုသူသည်ဤအမှုရာတို့ကိုဆင်ခြင်၍ထာဝရဘုရားဤဂရုဏာဂျေဇုကိုနားလည်လိမ့်မည်လို့ပြောတယ်အချင်းသူကတဲ့ပညာရှိတဲ့အခါမှာတဲ့အမှုရာအလုံးစုံကိုတဲ့ဆင်ခြင်ပြီးမှတဲ့ဖခင်ရဲ့ဂျေဇုတော်ကိုတဲ့ရည်တွက်တဲ့သူဖြစ်တယ်လို့ပြောတယ်အဲ့တော့ပညာရှိတဲ့သူကလေဖခင်သခင်ရဲ့ဂျေဇုတော်ကိုရည်တွက်ချီးမွမ်းတတ်တယ်အာမင်အဲ့ကျမတို့ဘာကြောင့်မလို့ဂျေဇုတော်ချီးမွမ်းကြလဲဘာကြောင့်မလို့ဖခင်သခင်ကိုဂျေဇုတင်တဲ့အသက်တာကျမတို့အသက်တာထဲမှာရှိလေဆိုရင်အဲ့ဒီအသက်တာကဒီနေ့ပညာရှိခြင်းလက္ခဏာပဲဖြစ်တယ်အာမင်ပညာရှိခြင်းလို့ပြောတဲ့အခါမှာအခုနကျမပြောပြီးဘွဲ့ဒီဂရီရခြင်းတွေကိုမဆိုလိုဘူးဖြစ်တယ်။ဒီနေ့ပညာရှိခြင်းလို့ဆိုတဲ့အခါမှာဖခင်ရဲ့ဖက်မှာဒီနေ့သစ္စာရှိခြင်းလည်းပါတယ်။ဒီနေ့ပညာရှိခြင်းလို့ဆိုတဲ့အခါမှာဒီနေ့ဂျေဇုတော်ရည်တွက်ချီးမွမ်းခြင်းဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုဆင်ခြင်တတ်တဲ့အသက်တာ။အာမင်ပညာရှိတဲ့သူတွေကအမြဲတမ်းဖြစ်ကလဆန်းအလုပ်ကိုမလုပ်ဘူးဖြစ်တယ်။သူတို့အလုပ်လုပ်တဲ့အခါမှာအမြဲတမ်းစီစနစ်ကြတယ်။သူတို့အလုပ်လုပ်တဲ့အခါမှာအမြဲတမ်းစီကံရှိတယ်ပညာရှိတဲ့အခါမှာသူတို့စကားပြောတဲ့အခါမှာကျမတို့မြင်တွေ့ရတယ်ပညာရှိတဲ့သူတွေရဲ့စကားပြောခြင်းကကျမတို့ပညာမဲ့တဲ့သူတွေနဲ့စကားပြောတယ်လုံးဝမတူဘူးဖြစ်တယ်ဒီနေ့သူတို့စကားပြောတဲ့အခါမှာလူတွေကနားထောင်ခြင်းတယ်သူတို့စကားပြောတဲ့အခါမှာလူတွေကဒီနေ့လိုက်နာခြင်းတယ်ဝန်ခံခြင်းတယ်ဒီနေ့အဲ့လိုပဲပညာရှိခြင်းကကျမတို့ရဲ့ဘဝအသက်တာထဲမှာဘယ်လောက်ထိအရေးပါလဲဆိုတဲ့အရာကိုကျမဒီမှာရှိတဲ့ညီကောင်မတွေကိုပြောပြခြင်းတယ်ပညာရှိခြင်းကလေအရာရာကိုဆင်ခြင်တတ်တဲ့အသက်တာရှိတယ်။အာမင်။ကျမတို့တစ်ခါတလေမှာကိစ္စတွေကိုမဆင်မခြင်မဲနဲ့လှုပ်တတ်တဲ့အချိန်တွေရှိတယ်။တချို့သောကိစ္စတွေကျမတို့ဒေါတာထွက်တဲ့အခါမှာမဆင်မခြင်လှုပ်လိုက်တဲ့အရာရှိ။အဲ့လိုလှုပ်လိုက်တဲ့အခါမှာနောက်ဆုံးဘာဖြစ်လဲဆိုအမားတွေပါလာ။အမားပါလာတဲ့အခါမှာလူတွေထောက်ပြစရာဖြစ်လာ။အဲ့ဒါကဘာလဲဆိုကျမတို့ရဲ့ပညာမဲ့စွာနဲ့လှုပ်လိုက်တဲ့လှုပ်ရဲ့အကြောင်းဖြစ်တယ်။ဒါပေမဲ့ပညာရှိတဲ့သူတွေကတော့ဒီနေ့အလုပ်ကိုလည်းဒီနေ့ဖြစ်ကလတ်စမ်းမလုပ်ဘူးပညာရှိတဲ့သူတွေကစကားပြောတဲ့အခါမှာလည်းဒီနေ့ကောင်းမွန်တဲ့စကားလုံးတွေကိုလူတွေကိုပြောလက်ရှိတဲ့သူတွေဖြစ်တယ်ဟာလေလုယာဒီနေ့ဘုရားဂရုဏာတော်ကိုပြန်လဲဆင်ခြင်အောက်မေ့သက်ခြင်းကပညာရှိခြင်းရဲ့လက္ခဏာတစ်ခုဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ဒီနေရာမှာမြင်တွေ့ရတာဖြစ်တယ်အဲ့တော့ကျွန်မနောက်ထပ်ကျမ်းပိုက်တစ်ပတ်ကိုဖတ်ချင်ပါတယ်အဲ့ဒီကဘာလဲဆိုရင်တော့ရှမဿဲအခန်းကြီး2အငယ်1မှာယူဒာပြည်ဗက်လေမြို့၌ဟေရုမင်းကြီးလက်ထက်ယေရှုသည်ဖွားမြင်ခြင်းကိုခံတော်မူပြီးမှမာဂုပညာရှိတို့သည်အရှေ့ပြည်ကယေရုရှလင်မြို့သို့ရောက်လာကြလင်လို့ပြောတယ်ဒီနေ့မှာတွေ့ရတဲ့အရာကမာဂုပညာရှိတို့လို့သူတို့ပြောထားတာဖြစ်တယ်အဲ့တော့ဘုရားယေရှုမွေးဖွားတဲ့အချိန်မှာယလကြီးတဲ့သူတွေကပညာရှိတွေဖြစ်တယ်ပညာရှိတွေအရင်ဆုံးသိတာဖြစ်တယ်ဒီနေ့ကောင်းကင်မှာသူတို့ကျဲတယ်ဒီနေ့လင်းလက်တဲ့ကျဲထွန်းတောက်တဲ့အခါမှာသူတို့သိလိုက်တဲ့အရာကယေရှုမွေးဖွားပြီဆိုတဲ့အရာအာမင်ကျမတို့ခေတ်ကာလအပိုင်းခြားဒီနေ့ဘုရားသခင်ကခေတ်ကာလအပိုင်းခြားနဲ့လည်းအလုပ်လုပ်တာဖြစ်တယ်။တော့အရင်ခေတ်မှာဘုရားသခင်အရင်ခေတ်နဲ့ပုံစံနဲ့အလုပ်လုပ်တဲ့ပုံစံရှိတယ်။ဒီခေတ်မှာဘုရားသခင်ဒီခေတ်နဲ့တူတဲ့ဒီနေ့ဘုရားသခင်အလုပ်လုပ်မှုတွေကမတူဘူးဖြစ်တယ်။အဲ့တော့ကျမတို့ကခေတ်ကာလအပိုင်းခြားကိုနားလည်ဖို့ရန်အတွက်လိုအပ်တယ်ပညာရှိဖို့လိုအပ်တယ်။ဒီမှာရှိတဲ့ပညာရှိတွေကဒီနေ့အပိုင်းခြားကိုနားလည်တယ်။ယေရှုမွေးဖွားမဲ့အရာကိုသူတို့ကြိုသိနိုင်တယ်။အာမင်ဟာလေလုယာပညာရှိတဲ့သူတွေကအမြဲတမ်းသူတို့မှာအရင်ဆုံး planning ရှိတယ်သူတို့မှာအစီအစဉ်ရှိတယ်တစုံတစ်ခုဆိုရင်ဒီနေ့လက်လွတ်စပယ်မလုပ်ဘူးပညာရှိခြင်းတွေရဲ့ဒီနေ့
လက်ခဏာဖြစ်တယ်ဟာလေလုယာအဲ့တော့ပညာရှိတဲ့သူတွေကဒီနေ့ကာလအပိုင်းအခြားကိုနားလည်ပြီးမှယေရှုမွေးဖွားလာတဲ့ဆိုတဲ့အရာကိုပညာရှိတွေကစပြီးသိခဲ့တာဖြစ်တယ်ဒီနေ့ယေရှုနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုကျမတို့ပညာမရှိလို့မရဘူးဖြစ်တယ်အာမင်နှုတ်ကပတ်တော်ကိုလည်းကျမတို့ပညာရှိစွာနဲ့ဖတ်ဖို့ရန်အတွက်လိုအပ်တယ်အာမင်နှုတ်ကပတ်တော်ကိုကျမတို့ဖတ်တဲ့အခါမှာဘာကြောင့်ဖတ်လဲဒီနေ့ဖွင့်ပြချက်ရဖို့ရန်အတွက်ဖတ်တယ်ကျမတို့ဒီတိုင်းဖတ်သွားလို့မရအောင်နှုတ်ကပတ်တော်ထဲမှာနက်နေတဲ့ဖွင့်ပြချက်တွေမြောက်များစွာရှိတယ်အဲ့တော့ဒီနှုတ်ကပတ်တော်ထဲကနက်နေတဲ့ဖွင့်ပြချက်တွေကိုလည်းကျမတို့ပညာရှိတော်သူတွေကဒီနေ့မြင်တွေ့နိုင်တာဖြစ်တယ်ဖခင်ကိုယိုသေးတော်သူတွေဒီနေ့ဖခင်အပေါ်မှာသစ္စာရှိတော်သူတွေဖခင်သခင်ရဲ့ဂျေဇုတော်ကိုရည်သွက်ချီးမွမ်းတတ်တော်အသက်တာဒီနေ့နှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာထိုသူတို့ရဲ့အသက်တာထဲမှာလည်းဒီနေ့ဖခင်သခင်နဲ့သက်ဆိုင်တဲ့ကာလအပိုင်းခြားတွေကိုလည်းနားလည်နိုင်တာဖြစ်တယ်ဟာလေလုယာဒီကျမတို့ကျမ်းစာထဲမှာထပ်ပြီးတွေ့ရတဲ့အရာကတတို့သမီး10ယောက်တတို့သမီး10ယောက်ကဒီနေ့သူတို့ရဲ့တတို့ဒါလာတဲ့အချိန်ကိုစောင့်နေကြတယ်ဖြစ်တယ်10ယောက်စလုံးကအတူတူစောင့်နေရအတူတူပဲဖြစ်တယ်အာမင်ဒါပေမဲ့မတူတဲ့အရာတစ်ခုပဲရှိတယ်အဲ့ဒီအရာကဘာဆိုရင်ပညာရှိခြင်းနဲ့တတိမဲ့ခြင်းဖြစ်တယ်ပညာရှိတဲ့သူတို့သမီး9ယောက်ကတော့သူတို့ဘာလုပ်လဲဆိုရင်သူတို့ကိုယ်ပိုင်ဒီနေ့စီယူယုံမကဒီနေ့အပိုးစီပါယူဆောင်ခဲ့တဲ့သူတွေဖြစ်တယ်တတိရှိတာဖြစ်တယ်အဲ့ဒါကိုပညာရှိခြင်းလို့ခေါ်တယ်ဒါပေမဲ့ပညာမဲ့တယ်သူတို့သမီးနောက်ထပ်9ယောက်ကသူတို့မှာရှိတဲ့စီကုံသွားတဲ့အခါမှာနောက်ထပ်ဖြည့်ဖို့ရအတွက်စီကိုယူဖို့ရအတွက်သူတို့မှာတတိမရှိဘူးဖြစ်တယ်အာမင်အဲ့ဒါနဲ့ပတ်သက်ပြီးကျမတို့ဘာကိုပြောပြချင်လဲဆိုရင်ဒီနေ့ယေရှုလာဖို့ရအတွက်ကျမတို့ကဒီနေ့မျှော်လင့်နေတဲ့သူတွေဖြစ်တယ်ယေရှုကပြန်ကြွလာတော့မှာဖြစ်တယ်အဲ့တော့ပြန်ကြွလာဖို့ရအတွက်ကျမတို့ရဲ့အသက်တာထဲမှာပညာရှိစွာနဲ့အသက်ရှင်နေထိုင်ဖို့လိုအပ်တယ်ကျမတို့ရဲ့အသက်တာထဲမှာဒီနေ့ဖြည့်တဲ့အရာတွေကိုဖြည့်ထားဖို့လိုအပ်တယ်ဝိညာဉ်တော်ကိုစာငတ်ဖို့ရအတွက်လိုအပ်တယ်အသက်တာထဲမှာဝိညာဉ်တော်ကိုနေရာပေးဖို့ရအတွက်လိုအပ်တယ်အဲ့ဒီကကျမတို့ကိုပညာရှိစွာနဲ့ဒီနေ့အသက်ရှင်စေတာဖြစ်တယ်ဟာလေလုယာဒီနေ့ပညာမဲစွာနဲ့အသက်ရှင်နေလို့မရဘူးအထူးသဖြင့်ဒီကာလမှာကျမတို့တတိလက်လွတ်စွာနဲ့အသက်ရှင်နေလို့မရဘူးကျမတို့ဒီနေ့24နိုင်မပြည့်စွတ်တောင်းနေဖို့ရန်အတွက်လိုအပ်တယ်ဘာဖြစ်လဲဆိုတော့ဒီနေ့နောက်ဆုံးသောကာလဟာအရန်နီးနေပြီဖြစ်တယ်မိတ်ဆွေဒီကာလဟာဘုရားသခင်ကျေးဇူးတော်ကာလလို့ပြောတယ်ကျမတို့အားလုံးဟာဒီနေ့ကျေးဇူးတော်ခံစားရတဲ့သူတွေဖြစ်တယ်ဘုရားသခင်ရဲ့ချစ်ချင်းမြတ်တာကိုခံစားရတဲ့သူတွေဖြစ်တယ်ဘုရားသခင်ရဲ့ချစ်ချင်းကိုခံရတဲ့သူတွေဖြစ်တယ်ကျမ်းစာတစ်ပိုက်ကပြောတယ်လူသားတည်တဲ့အဘယ်တုတ်တော်သူဖြစ်တော်ကြောင်းတဲ့ကိုရောဒီအောက်မေ့တော်မူရသနည်းလို့ပြောတယ်လူကဘာကြောင့်မလို့ဘာဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ဒီလောက်ထိဂရုစိုက်ပေးနေရလဲတကယ်တမ်းတော့ဘာမှမဟုတ်ဘူးဖြစ်တယ်ဒါပေမဲ့လူဟာဘုရားသခင်ယေရှုအသွေးနဲ့ရွေးထားတဲ့သူတွေဖြစ်တယ်တန်မိုးရှိတယ်အာမင်မိမိကိုယ်ကိုဝန်ခံရအောင်ကျွန်တော်ရဲ့အသက်တာဟာတန်မိုးရှိတယ်အာမင်အဲကြောင့်ကျွန်တော်လက်လွတ်စပယ်အသက်ရှင်လို့မရဘူးဖြစ်တယ်ဒီနေ့ပညာရှိစွာနဲ့အသက်ရှင်ဖို့ရန်အတွက်ဘုရားသခင်အလိုတော်ရှိတယ်ဆိုတဲ့အရာကိုကျွန်မဒီမှာပြောပြချင်တယ်ပညာရှိတဲ့သူတွေကအမြဲတမ်းတတိနဲ့ကြိုတင်ပြင်ဆင်တတ်တဲ့အသက်တာဖြစ်တယ်အမြဲတမ်းသူတို့ရဲ့အထဲမှာတတိရှိတယ်ဝိရိယရှိတယ်ဟာလေလုယာကျမ်းစာထဲမှာဒီနေ့တနေ့မှာတထေးကြီးခရီးတွားဖို့ရန်တဲ့သူရဲ့တပည့်တွေကိုမှာခဲ့တယ်သူကခရီးထွက်ဖို့ရန်အတွက်ပြင်ဆင်တယ်အဲ့တော့သူရဲ့တပည့်တွေကိုမှာခဲ့တဲ့အရာကပတ်စံတွေပေးထားခဲ့တယ်အဲ့ဒါကိုအရင်နှီးလုပ်ဖို့ရန်အတွက်ပြန်ပြီးတိုးပွားအောင်လုပ်ဖို့ရန်အတွက်မှာခဲ့တယ်ဒါပေမဲ့လေပညာမဲ့တဲ့အစီခံဘာဖြစ်လဲသိလားတတိပေးထားတဲ့ဒီနေ့တခင်ပေးထားတဲ့ငွေကြေးကိုမြေမှာမြုပ်ပြီးမှတခင်ပြန်အလားကိုစောင့်နေတာဖြစ်တယ်ဒီနေ့ကျမတို့အဲ့လိုမဖြစ်ဖို့လိုအပ်တယ်ဘုရားသခင်ပေးထားတဲ့အရာဘုရားသခင်ကျမတို့အပေါ်မှာပေးထားတဲ့ကောင်းကြီးမင်္ဂလာတွေဘုရားသခင်ကျမတို့အပေါ်မှာအပ်ထားတဲ့စုကျေးဇူးတွေဘုရားသခင်ကျမတို့အပေါ်မှာထပ်ထားတဲ့ကောင်းကြီးမင်္ဂလာတွေကိုကျမတို့မြေမြုပ်ဖို့မဟုတ်ဘူးဖြစ်တယ်တိုးပွားအောင်လုပ်ဖို့ဖြစ်တယ်ပေးကမ်းဖို့ဖြစ်တယ်ပြန်ပြီးမှတိုးပွားအောင်လုပ်ဖို့ရအတွက်ဖြစ်တယ်ကိုယ်မှာရှိတဲ့အရာတွေကိုပဲတိမ့်ထားဖို့မဟုတ်ဘူးဘုရားသခင်ကကျမတို့ကိုကောင်းကြီးပေးတယ်အာမင်ကျမတို့ကိုငွေကြေးဆိုင်ရာလည်းကောင်းကြီးပေးတယ်လုပ်ငန်းတွေလည်းကောင်းကြီးပေးတယ်ဒါပေမဲ့အဲ့ဒီကောင်းကြီးတွေရတဲ့အရာကိုကျမတို့ကဒီနေ့ကျမတို့အတွက်ပဲဆိုပြီးမှတိမ့်ထားလို့မရဘူးဒီနေ့အဲ့ဒီအရာတွေကိုကျမတို့ကပြန်လည်ပြီးမှပေးကမ်းဖို့ရအတွက်ပြန်လည်ပြီးမှဝေမျှဖို့ရအတွက်လိုအပ်တယ်အာမင်ဝေမျှတဲ့အခါမှာအံ့ဩစရာကောင်းလောက်အောင်ဒီနေ့နမိတ်လက္ခဏာမြင်တွေ့ရတယ်ယေရှုကတပည့်တော်12ယောက်ကိုတပည့်တော်တွေကိုဘာလုပ်ခိုင်းလဲဆိုရင်တော့လူ9000စားဖို့ရန်အတွက်အစားအစာကိုယေရှုကရှာခိုင်းတယ်ပြင်ဆင်ခိုင်းတယ်
追吧路表嘞，人们撇起那路牙长沙布，沙到我都嘛没修，而都把路呀嘞，是嘞。冇牙路呢牙那讲，耶稣是有啦的，看嘛耶稣啊，耶稣啊亲门呢，特别罗这个为咩开呢？路牙长个冇牙路呢牙那讲，多为开呢，所以撇撇个这个人喏，哈达撇的，这个人喏意思啊讲呢，撇撇这个撇的，没撇哪冇撇的，路牙长沙布说路嘛没撇哪，路只要沙布让么老不撇的，这个人表没算。特别พยาตะเคียนดีนี่วิญญาณใครเนี่ยค่ะมาอันโอเสียกางลาเอาดีนี่โตบ้านเช่นนั้นไม่ละกันนะก็มีนด้วยกันซาโลมโกนายเอาพิเดอาเมนอาจารย์ปัญญาว่าจะมารู้ว่าบาโลมันปัญญาชีบุญอย่างตัวรู้อะไรพยาตะเคียนไปได้ไอ้ยาเรื่องกูจะมารู้กับปัญญาชีส่วนเนี่ยอันนี้ปัญญาตะบุญอย่างตัวรู้อะไรพิเดอาเมนตัวแต่เช่นอาการจิตอันนี้คนนี้มาจะมารู้บาตัวอย่างเลยสิท้าวราพยากูเจ้ายืนต่อตัวบอดีปัญญาอีอโชชาพิอีรู้พิโอเลยท้าวราพยากูเจ้ายืนต่อตัวบอดีปัญญาอีอโชชาพิอีปัญญาลูกพิโอเลยข้ามาจะมาพิโอวิบีจะมารู้เตนี่ยาเรื่องล็อกกี้ยาปัญญากูมาสู้โลบุทุกปัญญาก็ทุกเรื่องพยาตะเคียนกูเจ้ายืนเนี่ยอัตตาพิเดอาเมนพยาตะเคียนกูเชื่อเดอัตตาพิเดพยาตะเคียนกูโยเตเดอัตตาพิเดพยาตะเคียนปมาติสาชีเดอัตตาพิเดพยาตะเคียนเนี่ยปัตตบีเต้าเหล่านี้เดอัตตาพิเดพยาตะเคียนเนี่ยปัตตบีอายายากูลุชเนี่ยอัตตาพิเดพยาตะเคียนเนี่ยปัตตบีอายายามาดิเนี่ยตัจวานี่เดอัตตาพิเดพยาตะเคียนกูเจ้ายุ่นนี่เดอัตตาพิเดทุกตัวอัตตากูจันสากาพิโอเดปัญญาชีตัวตุลุพิโอเดอาเมนอันนี้ไม่ใช่เพียงสันเสียเอาแต่เนี่ยจะมากับปัญญาชีตัวตุลาปัญญาไม่ตัวตุลาอันนี้พยาตะเคียนกูเจ้ายุ่นเนี่ยอัตตาส่วนนี้จันสากาเต็งกูพบยานี่ละพิเดแต่หาปัญญาชีตัวตุพิเดอาเมนอันนี้ท้าวรพยากูเจ้ายุ่นตัวบอกกันปัญญาอีอโชชาพิเดลูไม้ดูดีปัญญาอีนี่อุปเดตากูมาที่แม่เมียนพิวแต่ใจอีเดปัญญาลูกพิโอเดอขามาจะมาพิโอบีจะมาเตีอยู่ในเรื่องอยากกูจะมาโซโลบุพิเดท้าวรพยากูเจ้ายุ่นเดอัตตาเนี่ยอัตเชนเชงกันทีนี้ปัญญาชีสวอัตเชนเชนพิเดอาจารย์ไม่ใช่ยี่ก็มันมาเรียกว่าอาเปชเนดีกาลามาจะมารู้ปัญญาชีส่วนเนี่ยอัตชินบุญยาด้วยรู้อะไรกาลาอภัยจากูดีนี่มากูปัญญาชินดีกาดีนี่ปัญญาชินแก่ตัวดีนี่อัตชินแก่ราบีเดอันนี้จะมารู้เลยดีกาลามากาลาอภัยจาริกูน่าเลยเดบบ่าวบุญยาด้วยรู้อะไรอาเมนตัวตมีง่ายเอาปัญญาชีตัวตมีง่ายเอาแก่ตัวดีนี่อเมริกามาตติวริยาชีเดอัตตาพิยาบาเบโลโลเบเนียเบยาวสุดดาวเนี่ยอัตตาแต่ที่วิริยะเนี่ยอัตเชนเนี่ยอัตตาอาเมนจันสากาพิโอเลยเห็นไหมจิมารุยยันตุการ์ฮักโตชันเตแก่ตัวเลยเบตุกูวามิโอยาเมเลสุเรอยากกูสาวจีเนี่ยเลยลูกพิโอเลยจิมารุยยันตุพิเดเห็นไหมซาเรงกาจิมารุกูเบอเชมามิโอยาเมเลสุเรอยากกูสาวจีเนี่ยพิเดจิมารุสาวจีแค่เนี่ยลูเรพิเดพยาตาตมิริกูตัวพิเศษเชนเนี่ยอาจารย์จันสากาเลยพิโอเลยตะโควาเลยโคเชนตัดเชนพิเศษเชงอาตาเวลาเลยลูกพิโอเลยอันนี้สารงาจะมารู้อัตตาเดมาชีเดพยากองจีเรกูโคยูเชนเนี่ยสารงาจะมารู้อัตตาเดมาชีเดกองจีเมงลาเรกูพิเศษเชนเนี่ยพิโอเชนเนี่ยอัตตาเรวันยาวเนี่ยอัตตาเรกูสารงาพิเศษเชนเนี่ยน่าสนจะมารู้อัตตากูสารงาตับเยเชนเนี่ยอันนี้จะมารู้ปัญญาชีบุญยาด้วยรู้อะไรปัญญาชีส่วนเนี่ยอัตเชนเชงกะอเมริกันท้าวรพยากูเจ้ายุ่นเนี่ยอัตตาชีตัวตุพิเดฮาเลลูยาจะมาโลกีมาเตนี่เรปัญญาดีมาเตียโลสิเดจานี่แม่ซาทีนี้พยาได้เข่งกูเจ้ายุ่นมาอะไรก็อากองส่งตัวปัญญาเยอะเช่าชาวเยอะเดฮาเมเราดีนกบดอนเนี่ยที่มาชีเรนิกุมันมาริโกทุเบคอนอาปิเชเนอัตตาเดมาปัญญาชีส่วนเนี่ยอัตเชนยาเอาแล้วลุสเปอัตเมชิมาเนี่ยแต่ดีแล้วลุเนี่ยอัตเมชิมาเนี่ยอันนี้ปัญญาชีเนี่ยไม่มีอัตตากูทีนี้สับบีมาชาวแลนตัวตุพิยาเอาไม่มีอัตตากูทีนี้พยานกบดอนเนี่ยตัวยาเอาลูดีนกบดอนเนี่ยทุเบคอนอาปิเชเนเอาชิ้นสิ่งที่พี่อาชีพทุกเอาจีบไปบ้าเซอาเมน